ရန်ကုန်မြို့လှိုင်းတန်းရဆက်မှုဆောင်မှရှိတဲ့ဆက်ယုံဆက်တယုံကအလုတ်သမားတမကခေါင်းဆောင်42ဦးဟာခိုင်လုံတဲ့အကြောင်းပြချက်မရှိဘဲနဲ့အလုတ်ထုတ်ခံခဲ့ရတာဖြစ်တယ်လို့ We Generation Network ကဒါရိုက်တာကိုနန္ဒစစ်အောင်ကပြောပါတယ်ဆက်မှုဆောင်တွေမှာဖြစ်ပေါ်နေတဲ့အလုတ်ရှင်အလုတ်သမားပြဿနာတွေကိုသိရှိနိုင်မှု We Generation Network ကစစ်တမ်းတွေပြုလုပ်ခဲ့တာဖြစ်ပြီးနေ့စဉ်အလုတ်သမားပြဿနာတွေလာရောက်တိုင်ကြားမှုတွေလည်းရှိနေတာပါအရင်ရောက်ပြီးတော့ဥပဒေတွေဖြစ်တဲ့ဒီတမကဖော်စည်းပေးတဲ့အုပ်တွေပေါ့တမကခေါင်းဆောင်တွေပဲအလုတ်ထုတ်ခံရတာကျွန်တော်တို့ရှင်းလာတယ်မှာတော့တမကအလုတ်17ရောင်းရနေပြီးခေါင်းဆောင်အလုတ်ပေါ42ရောင်းအလုတ်ထုတ်ခံကျွန်တော်သူ့တင်တာစတန်ရတွေ့ရှိရပေါ့17ရောင်းရနေပြီးတော့42ရောင်းထုတ်တယ်ပေါ့အဲ့တော့ဘာလို့လဲတော့ခေါင်းဆောင်တွေဥဒီမှာကောက်ွဲနိုင်နေလို့လားပေါ့တအားလုံးကအခုထင်တာကတမကခေါင်းဆောင်တွေမရှိတော့ရင်တမကပြိုမယ်လို့ထင်ပြီးတော့တမကခေါင်းဆောင်တွေရွေးလို့ထုတ်တယ်ပေါ့တကယ်တော့အဲ့မှာအဲ့ရလဲပဲတော့ဥဒီရထောင်းနေရှိတယ်လားအခုချိန်ထောင်းနေမချဘူးပေါ့ဘယ်တော့မချဘူးဆိုတော့တစ်ခုပြဿနာကမော်ရီကျွန်တော်လက်ရှိရင်ဆိုင်တဲ့ပြဿနာကဥပဒေဒီကာလနဲ့မျိုးရောညီတဲ့ဥပဒေဖြစ်နေရတဲ့ကတည်းကတော့ဥပဒေအတိုင်းမထိကျောင်းနိုင်တဲ့ကတည်းကတခုပေါ့။တော့ဥပဒေဒီကဒီခုနကတကယ်မလို့အကောက်ကမပေးနိုင်တာပေါ့။ပြစ်ဒဏ်ကမကောက်ကမပေးနိုင်တာပေါ့။ခုနကကျွန်တော်ကပြောသလိုဟိုသောနာဆယ်ငွေ7သိန်းလောက်ကတော့အားလုံးကဘာမှမဖြစ်ဖြစ်နေကြတာ။ပြီးခဲ့တဲ့7လအတွင်းကကောက်ယူခဲ့တဲ့စစ်တမ်းတွေအရခုံသမားရိကောင်စီကိုရောက်ရှိလာတဲ့အမှုဆက်ချောက်မှုမှာအဲ့ဒီအလို့သမားတမကခေါင်းဆောင်42ဦးရဲ့အမှုတွေလည်းပါဝင်နေတာဖြစ်ပြီးအလုတ်သမားတမကတွေဖွဲ့စည်းပြီးနောက်ပိုင်းအခုလိုအလုတ်ထုတ်ခံရတာလို့ We Generation Network ကပြောပါတယ်။အဲ့ဒီဆက်ချောက်မှုတွေက၃မှုဟာခုံသမားရိကောင်စီရဲ့ဆုံးဖြတ်ချက်ကိုလိုက်နာခဲ့ပြီး၁၀မှုဟာခုံသမားရိကောင်စီရဲ့ဆုံးဖြတ်ချက်ကိုလိုက်နာခြင်းမရှိဘူးလို့ပြောပါတယ်။နောက်ထပ်ကျန်နေတဲ့၃မှုကတော့ပြည့်ပြည့်သေးခြင်းမရှိသေးတာပါ။ဒီချက်ကိုများများဆဆပြည်တံခံမကိစ္စကို၁၀သိန်းလောက်နဲ့ရတဲ့ဒီအစ်စင်မှလည်းလူလူအကြောက်တရားလောက်လုတ်ထုတ်တော့ဗျာ။အောက်ခြေအမှုစစ်နဲ့ရှုံးနဲ့အဲကျွန်တော်တို့နောက်စင်တက်ပဲပေါ့။လောကရှင်မဟာပြောတော်ကြီးရဲ့လို့နောက်ဆုံးတက်တယ်နောက်ဆုံးတက်တယ်နောက်ဆုံးဆင်းနေရပေါ့ခွန်သာရီကောင်စီရပေါ့ခွန်သာရီကောင်စီလည်းရပေါ့ပြန်ခါထားရပေါ့ရတယ်အဲ့ဒါလည်းမခံထားဘူးပါဖြစ်တယ်ဆယ်သိန်းနဲ့ပြီးပါအဲ့စမှာဆယ်သိန်းနဲ့ပြီးသွားတယ်ဒါ30စလုံးအေးဆေးကြော်လာလို့ရတယ်ပေါ့အဲ့တော့သုံးမဲ့တက်တယ်လို့ချကျွန်တော်ပြောတာအဲ့ဒါကျွန်တော်တို့အကြံတဲ့အရင်ကြီးပါဒီနေ့က We Generation Network အဖွဲ့ဟာလှိုင်းသာယာဆက်မှုဆောင်ကဆက်ယုံနေအတွင်းနေ့စဉ်အလုပ်ရှင်အလုပ်သမားပြဿနာတွေကိုညှိနှိုင်းဖြေရှင်းပေးမှုတွေလှုံ့ဆော်ပေးနေတဲ့အဖွဲ့အစည်းဖြစ်ပါတယ်ဒါအပြင်လုပ်ငန်းခွင်အတွင်းထိခိုက်ဒဏ်ရာရရှိမှုတွေနင်နာကြီးတတ်မှတ်ချက်ဥပဒေကိုလည်းခက်နဲ့မလျော်ညီတော့တာကြောင့်ပြင်ဆင်ပေးဖို့လဲ We Generation Network ကဆက်လက်တိုက်တွန်းသွားမယ်လို့ပြောပါတယ်ရှင်